စစ်ကောင်စီဟာအာဏာသိမ်းပြီးတဲ့နောက်မှာလူမှုအင်အားကိုစိုးရိမ်လာကြအောင်အင်တာနက်အသုံးပြုမှုကိုတစနဲ့တစပို့ပြီးတော့ကန့်သတ်ပိတ်ပင်လာခဲ့ပါတယ်။မြန်မာနိုင်ငံမှာလူသုံးအများဆုံးလူမှုကွန်ရက်တစ်ခုဖြစ်တဲ့ Facebook ပေါ်မှာစစ်ကောင်စီကိုစန့်ကျင်တဲ့ post တင်တာမှတ်ချက်ပေးတာတွေနဲ့မျှဝေတာတွေလုပ်ရင်းကြီးလေးတဲ့ပုံမှန်တွေနဲ့စစ်ကောင်စီကအရေးယူတာတွေလုပ်နေရှိပါတယ်။ဒီလိုစစ်ကောင်စီကအင်တာနက်ပိတ်လိုက်တဲ့ပုံမှာဘယ်လိုစိုးကျိုးတွေရှိလာနိုင်လဲ။အင်တာနက်ကိုအကန့်အသတ်နဲ့တုံးနေရတာကြောင့်ပြည်သူတွေရဲ့သတင်းသိပိုင်ခွင့်အခြေအနေတွေကိုမြို့သားညီညွတ်ရေးအစိုးရ NUG ရဲ့သတင်းချက်လက်နဲ့ဤပညာဝန်ကြီးဦးထင်းလင်းအောင်နဲ့ဆက်သွယ်မေးမြန်းထားပါတယ်။ဟုတ်ကဲ့ဝန်ကြီးခင်ဗျာပထမဆုံးမေးချင်တာကဒီပြည်တွင်းမှာ Facebook လိုမျိုးလူမှုကွန်ရက်တုံးတဲ့အခါမှာဒီ VPN ကြော်ပြီးတော့တုံးရတယ်ပေါ့နော်။ဆိုတော့ဒီနေရာမှာစစ်ကောင်စီကဒီ VPN ခံတုံးရင်ထောင်တုံးနဲ့ကြနိုင်တယ်ဆိုပြီးတော့မှဥပဒေကြမ်းရေးဆွဲလာပါတယ်။ဆိုတော့ဒီလိုမျိုးကန့်သတ်လိုက်တဲ့ဥပဒေကြမ်းအပေါ်မှာဝန်ကြီးအနေနဲ့ဗာများပြောချင်တယ်ခင်ဗျာကျွန်တော်တို့ပြောဆက်ဆက်ချင်းပြောရမယ်ဆိုရင်တော့ဗျာဥပဒေတို့ဥပဒေမူကြမ်းတို့ဆိုတာတွေကကျွန်တော်တို့လွတ်တော်ရှိမှဒါတွေကကျွန်တော်တို့လွတ်တော်မှာဒီပြုရေးဆွဲပြီးလို့ရှိရင်လွတ်တော်မှာဒီပြုအဲပြီးလို့ရှိရင်ကျွန်တော်တို့ကအာနီးဥပဒေတွေအဲဗာတွေကျွန်တော်တို့ရေးဆွဲရမှာပြီးလို့ရှိရင်ကျွန်တော်တို့ကဒါတို့ enforcement ဘယ်လိုလုပ်မလဲဆိုတာတွေအစင်ချင်းသွားရမယ့်ကိစ္စတွေမှာဒီလိုမျိုးအာနာသိမ့်ထားတဲ့အဲလူရုစီကအာနာကိုเนาะပြီးလို့ရှိရင်တို့ရွေးကောက်ခံကိုယ်စားလှယ်စီကအာနာကိုလူယူထားတဲ့အစိုးရတရက်အနေနဲ့ကဥပဒေပြုတ်တယ်ဆိုတာကလုံးဝလက်ခံနိုင်ကြလည်းမရှိဘူးအတိတ်ပဲလည်းမရှိဘူးเนาะဒါကဘယ်မှာမှလည်းအဲဒါကျွန်တော်တို့တုံးစားလို့မရတဲ့ဥပဒေလို့ပဲကျွန်တော်တို့ကပြောရမယ့်အနေထားဖြစ်တယ်နောက်တစ်ချက်ကကျတော့ခုနကတော့တို့ပြောလာတဲ့ဥပဒေဆိုတာတွေကတကယ်တော့တို့ဒီအာနာရှင်ရဲ့အမိတ်ဆန်ဆန်တွေကဒါအာနာရှင်ရဲ့အမိတ်တွေကဒါလည်းရင်ဒီဥပဒေထဲမှာတို့ကရှောက်ပြီးတော့ရှောက်ရေးထည့်ထားတာတို့ဖြစ်ချင်တာတွေလူလူကိုနှိပ်ကွရမယ့်ဟာတွေတို့တရေခွင်းလိုမျိုးလုပ်ပြီးတော့ချုံလိုချဲ့လိုရမယ့်ဥပဒေမျိုးတွေကိုရှောက်ပြီးတော့ထည့်ထားတဲ့ကိစ္စမျိုးတွေကိုကျွန်တော်တို့အနေနဲ့လက်ခံလို့မရဘူးဒါကတို့အနေနဲ့လုပ်ရမယ့်အလုပ်လည်းမဟုတ်ဘူးဆိုတော့ဒါကတစ်ပိုင်းပေါ့ဗျာနောက်တစ်ပိုင်းကကျတော့ခုနကလို VPN လိုဟာမျိုးကိုတို့ဒီလို Cyber Security Law ထဲမှာထည့်လာတယ်ဆိုတဲ့ဟာကဒီပဲလည်းမရှိဘူး။ဘာဖြစ်လို့လဲဆိုတော့ VPN ဆိုတာကကျွန်တော်တို့တဦးတယောက်ချင်းစီရဲ့လုံခြုံရေးပြီးလို့ရှိရင်ကျွန်တော်တို့အဲဟိုစီးပွားရေးကဏ္ဍတွေလူမှုရေးကဏ္ဍတွေမှာကျွန်တော်တို့ကလူတဦးချင်းစီရဲ့လုံခြုံရေးတော်လကောင်းကော်မတီတစ်ခုရဲ့လုံခြုံရေးတော်လကောင်း corporate တစ်ခုရဲ့လုံခြုံရေးတော်လကောင်း economics အဲတစ်ခုရဲ့လုံခြုံရေးတော်လကောင်းနိုင်ငံတော်ရဲ့လုံခြုံရေးတော်လကောင်းဘယ်ကိစ္စမှမဆိုဒီ VPN ဆိုတာကိုအခုကဘာမှကြည်ကြဲပြဲပြဲတုံးဆွဲလာကြတယ်။ဆိုတော့ data တွေကိုကျွန်တော်တို့ကမပေါက်ကြားအောင်ကျွန်တော်တို့ထိန်းသိမ်းဖို့အတွက်ကို VPN ဆိုတဲ့ဟာကိုကျွန်တော်တို့ကဒါတုံးဆွဲလာတာဖြစ်တယ်။အဲ့တော့ဒီလိုမျိုး VPN တုံးဆွဲတာကိုကန့်တတ်တယ်။ VPN တုံးဆွဲတာကိုဟိုတုံးဆွဲတာတွေ့ရင်လုံးဝကိုမပြောဘူး။ဟိုခေတ်နောက်ပြန်ဆွဲနေတဲ့ကိစ္စကြီးလို့ပြောလို့ရတယ်။အာနာကိုတုံးပြီးတော့အလွဲတုံးစားလုပ်ပြီးတော့လူမှုပေါ်မှာနှိပ်ကုတ်ဖို့နော်လိုအပ်ရင်လိုအပ်သလိုကျွန်တော်တို့ဖမ်းဆီးဖို့နော်နှိပ်ဆက်ဖို့ဒီလိုမျိုးကိစ္စတွေအတွက်အသုံးချဖို့အတွက်ဒါလည်းဒါရေးဆွဲထားတာလို့ကျွန်တော်တော့မချက်ပြုကြတာ။ကောင်းပါပြီခင်ဗျာ။ဒီလိုဥပဒေတွေပြဋ္ဌာန်းပြီးတော့လွတ်လပ်စွာပြောဆိုခွင့်ထုတ်ဖော်ခွင့်တွေကိုကန့်တတ်ဖို့ကြိုးစားတဲ့အခါမှာဘယ်လိုနေရာတွေမှာစိုးကျိုးတွေဖြစ်လာနိုင်လဲခင်ဗျာ။အခုခေတ်မှာဒီဆက်သွယ်ရေးတို့ပြီးလို့ရှိရင် social media တို့နောက်တစ်ခါ internet တို့ဆိုတာတွေကဒါကတကယ်ကိုစီးပွားရေးကဏ္ဍမှာအရေးပါဆုံးကိစ္စတွေဖြစ်လာပြီလေ။နော်အဲ့ဒီအခါမှာကျွန်တော်တို့ကဆက်သွယ်ရေးဖြတ်တောက်လိုက်တာတို့ဆိုရှယ်မီဒီယာတွေကိုဖြတ်တောက်တာတို့တုံးမဲ့မပေးတာတို့ဆိုလို့ရှိရင်ဒီဆက်သွယ်ရေးတိစတစ်ခုတည်းကိုနစ်နာတာမဟုတ်ဘူးเนาะလူလူခြေခံအပြင်တော့လူလူရဲ့เนาะပြည်သူလူလူရဲ့နေစဉ်ဘဝတွေမှာထိခိုက်သွားတယ်သူတို့ရဲ့အဲသူတို့လွတ်လပ်စွာစကားပြောခွင့်တော့မရှိတော့ဘူးလွတ်လပ်စွာဆက်သွယ်ခွင့်လည်းမရှိဘူးအဲသတင်းအချက်အလက်စီးဆင်းမှုဆိုတာတွေလည်းမရှိတော့ဘူးဒါအပြင်ဘာတွေမှာထိခိုက်လာနိုင်လဲဆိုတော့ခုနကစီးပွားရေးကဏ္ဍတွေမှာအများကြီးထိခိုက်လာနိုင်တယ်ဗျာဘဏ်ကိစ္စမှမဟုတ်ဘူးအဲ့တော့ကျွန်တော်တို့နိုင်ငံကတဖြည်းဖြည်းနဲ့ဒီလိုမျိုးဆက်သွားနိုင်မယ်ဆိုလို့ရှိရင်တော့စီးပွားရေးရောနိုင်ငံရေးအရာပေါ့နိုင်ချွတ်ချုံကြလာမယ်အနေအထားမျိုးကိုကျွန်တော်တို့တွေ့ရမှာဖြစ်တယ်။လူမှုကွန်ရက်တွေလည်းတဖြည်းဖြည်းနဲ့ကြာဆင်းလာတယ်ဆိုလို့ရှိရင်လူလူရဲ့နေ့စဉ်ဘဝကိုပို့ပြီးတော့ထိခိုက်လာမယ်လူလူတွေကပို့ပြီးတော့ stress တွေရလာမယ်တင်းင်းချက်လက်တွေလည်းကောင်းကောင်းမစီးဆင်းရကိုယ့်ရဲ့ဆွေမျိုးမိတ်ငါးနဲ့တယ်လီဖုန်းပြောချင်ရင်တော့မှပဲနောက်ကနေပြီးတော့နားထောင်နေမယ်အဲဆိုလို့ရှိရင်ဒါကလူလူရဲ့လုံခြုံရေးကိုပါထိခိုက်လာမယ်နော်လူရီရဲ့ privacy ကိုထိခဲ့လာမယ် security ကိုထိခဲ့လာမယ်ဒါတွေကလုံးဝမလုပ်တဲ့ဆိုနိုင်ငံတကာမှာလည်းအခုခေတ်မှာ
ဘယ်သူမှဒါတွေကိုမလုပ်တော့ဘူးဘယ်အစိုးရကမှဒါတွေကိုစောင့်ကြည့်တာမျိုးမရှိဘူးလွတ်လပ်တဲ့အစိုးရတွေပေါ့ဗျာဒီမိုကရေစီအစိုးရတွေပေါ့နော်ဆိုတော့ဒီဟာတွေကိုလုပ်တယ်ဆိုလို့ရှိရင်တော့ဒါကကျွန်တော်တို့ကလွတ်လပ်တဲ့နိုင်ငံလို့ပြောလို့မရတော့ကျွန်တော်တို့ကဒါကတကယ့်ကိုအာဏာရှင်သွတ်သွင်းခြင်းခံရတဲ့နော်နိုင်ငံဖြစ်သွားလိမ့်မယ်ဟုတ်ကဲ့ဒီလိုအင်တာနက်ကိုကန့်သက်ပိတ်ပင်တာလူမှုကွန်ရက်ကိုနော်ကန့်သက်တာတွေအပြင်ဒီစစ်ကောင်စီဟာဆက်သွယ်ရေးအော်ပရေတာတွေကနေတဆင့်ပေါ့နော်သုံးဆွဲသူတွေရဲ့အချက်လက်တွေကိုတောင်းနေတာတွေရှိပါတယ်ဥပမာဆိုရင်တယ်လီနောကပေါ့နော်သူ့ရဲ့သုံးဆွဲသူတွေရဲ့အချက်လက်တွေကိုပေးနေရတယ်ရှိရဲ့လို့ဆိုပါတယ်ဆိုတော့ဒီအပေါ်မှာရော NUG အနေနဲ့ဘာတွေများလုပ်ပေးနေပါတယ်ခင်ဗျာဘာတွေများလုပ်ပေးနိုင်အဲ့တော့ Delino နဲ့ပတ်သက်လာလို့ရှိရင်ကျွန်တော်တို့က Delino ရဲ့ဒီလိုမျိုးရောင်းချမှုဟာဒါမြန်မာပြည်မှာလူအခွင့်အရေးမရှိတော့ဘူးเนาะပြီးလို့ရှိရင်စီးပွားရေးလုပ်လို့မရတော့ဘူးပြီးတော့လူတွေကိုဟိုဒုက္ခပေးနေတဲ့ဒီစက်ကောင်စီရဲ့အဲအောက်မှာသူတို့မလုပ်ချင်ဘူးဆိုပြီးတော့သူတို့ထွက်ဖို့ကြိုးစားတဲ့သဘောလို့ကျွန်တော်တို့ကမြင်တယ်ဒါပေမဲ့တစ်ဖက်မှာပြန်ကြည့်ပြန်တော့ဘယ်လိုမျိုးတွေ့ရလဲဆိုတော့ကျွန်တော်တို့ရှုံးခံပြီးတော့ရောင်းပြီးတော့ထွက်မှာဆိုပေမဲ့သူတို့ရောင်းသွားမဲ့ကုမ္ပဏီကိုသူတို့ဆက်ခံမဲ့ကုမ္ပဏီကိုကြည့်တဲ့အခါမှာလည်းဒါကလက်ခံနိုင်ကြကုမ္ပဏီလည်းမဟုတ်ဘူးတကယ့်ကိုနာမည်ဆိုတဲ့ကြော်ကြားတဲ့ကုမ္ပဏီဖြစ်တဲ့အပြင်ကျွန်တော်တို့စစ်ကောင်စီရဲ့လက်အောက်ခံကုမ္ပဏီနဲ့ပူးပေါင်းပြီးတော့လုပ်မယ်ဆိုတဲ့အခါကျတော့ဒါကတော်တော်ကိုကျွန်တော်တို့ဘယ်လိုမှလက်ခံနိုင်ကြမရှိဘူးဘာဖြစ်လို့လဲဆိုတော့လူမှုရဲ့ data တွေအချက်လက်တွေဘယ်သူတွေကဘာတွေသုံးနေလဲဘယ်နေရာမှာရောက်နေလဲဆိုတဲ့ metadata လို့ခေါ်တာပေါ့ဗျာအဲ့ဒီ data တွေကိုကျွန်တော်တို့ကလွှဲပြောင်းပေးရမယ်ဆိုရင်တော့လူမှုဟာအင်မတန်မှကိုနစ်နာတယ်လူမှုရဲ့ကျွန်တော်တို့ဒီတယ်လီနောကိုသုံးနေတဲ့ပြည်သူလူထုကယုံကြည်မှုနဲ့သုံးခဲ့ကြတာပေါ့ဗျာ။ဘာဖြစ်လို့လဲဆိုတော့ Norway နိုင်ငံအခြေစိုက်လည်းဖြစ်တယ်။ Norway အစိုးရကနေပြီးတော့53. something percent ပေါ့ဗျာ။အဲ့လောက် 54% လောက်ပိုင်ဆိုင်ထားတယ်ဆိုတော့ backing ပေးထားတဲ့အစိုးရကိုကြည့်ပြန်တော့ Norway အစိုးရ။ Norway အစိုးရဆိုတာကလည်းတကယ်ကိုကမ္ဘာပေါ်မှာလူခွင့်နဲ့ပတ်သက်လို့ရှိရင်တော့နာမည်ကောင်းရတဲ့အစိုးရနော်။ကျွန်တော်တို့လူခွင့်ရေးဆိုင်ရာဒီမိုကရေစီဆိုင်ရာနဲ့ပတ်သက်လာလို့ရှိရင်ကျွန်တော်တို့ရဲ့လှုပ်ရှားမှုမှာအမြဲတမ်းနှစ်ပေါင်း30ကျော်ထောက်ခံခဲ့တဲ့နိုင်ငံကနေပြီးတော့ဘက်ကင်ပေးထားတဲ့ကုမ္ပဏီပေါ့နော်ဆိုတော့ဒီလိုကုမ္ပဏီကိုယုံယုံကြည်ကြည်နဲ့subscribe ပေါ့နော်ဒီသုံးဆွဲနေတဲ့လူတွေကစက်တန်းလောက်ရှိတော့အဲ့ဒီစက်တန်းရဲ့ data တွေအကုန်လုံးကဒီလိုမျိုးလွှဲပြောင်းပေးရလုံခြုံရေးနော်ပြီးလို့ရှိရင် privacy ပေါ့ဗျာနော်တူချင်းရဲ့လုံခြုံရေးတူချင်းရဲ့ကိုယ်ပိုင်လုံခြုံမှုဒီလိုမျိုးကိစ္စတွေမှာလည်းထိခိုက်နိုင်တယ်လို့ဘယ်သူတွေကဘာတွေသုံးနေလဲဒီထဲမှာဒီ18တန်းထဲမှာ18တန်းလုံးဒီလဲဒါစစ်ကောင်စီကိုဟိုစန့်ကျင်နေတဲ့လူတွေဖြစ်နိုင်တယ်နော်ဆိုတော့ဒီလူတွေရဲ့ data အချက်လက်တွေကိုစစ်ကောင်စီကရသွားရင်ကျွန်တော်တို့ရဲ့လူမှုကျွန်တော်တို့ရဲ့ဘက်တော်သားတွေဒီမိုကရေစီဘက်တော်သားတွေနော်အကုန်လုံးကအန္တရာယ်နဲ့ကြုံရနိုင်တဲ့အနေအထားတွေရှိနိုင်တယ်ဆိုတော့ဒါကြောင့်မလို့ကျွန်တော်တို့ကဘာလုပ်နေလဲဆိုတော့ Norway ဆိုရနဲ့ Norway ရဲ့ပါလီမန်နဲ့ပြီးလို့ရှိရင်Norway မှာရှိနေတဲ့ကျွန်တော်တို့ရဲ့ကိုယ်စားလှယ်တွေနောက်တစ်ခါ Norway မှာရှိနေတဲ့ကျွန်တော်တို့ကိုထောက်ခံတဲ့ Norway နိုင်ငံသားတွေနောက်တစ်ခါ Telecom အတိုင်းအဝိုင်းကလူတွေနဲ့ကျွန်တော်တို့ကတွေ့ဆုံဆွေးနွေးပြီးတော့ကျွန်တော်တို့အပြေရှားနေတာရှိတယ်။အကယ်၍ရှောင်လွှဲလို့မရတော့ဘူးဆိုလို့ရှိရင်လည်းဒီ data တွေကိုတော့ကျွန်တော်တို့နဲ့ပေးဖို့ရတော့ဒါလုံးဝမဖြစ်နိုင်ဘူးဆိုတဲ့ဟာမျိုးကိုလူခွင့်ရရှုထောင့်နေပြီးတော့ကန့်ကွက်ထားတာလည်းရှိသလိုအခြားသောနည်းလမ်းတွေနဲ့လည်းကျွန်တော်တို့ကန့်ကွက်ထားတာရှိတယ်ဗျာ။အဲ့တော့ဒီအချိန်မှာပြောဖို့တော့လည်းစောနေသေးတယ်။အဲဒါပေမဲ့အခုကျွန်တော်ပြောလို့ရတာကတော့ကျွန်တော်တို့လှုပ်ထားတဲ့အလုပ်ကတော်တော်လေးတော့ခီးရောက်နေပြီ။ဆိုတော့ကျွန်တော်တို့ဒီတယ်လီနောနဲ့ပတ်သက်တဲ့ကိစ္စတစ်ခုဟာကျွန်တော်တို့ဘက်ကနေပြီးတော့အောင်မြင်မှုရလိမ့်မယ်လို့ကျွန်တော်ကတော့ယုံကြည်တယ်။ဟုတ်ကဲ့ဒါပြင်ဒီစစ်ကောင်စီတပ်ဖွဲ့ဝင်တွေကလမ်းပေါ်မှာလက်ကင်ဖုံးကိုဒါလက်ကင်ဖုံးနေဘူးပေါ့နော်ဒီရှောင်းတခင်စစ်ဆေးတဲ့အတွက်နေတရားရောက်ကအနေအပြင်ထွက်မယ်ဆိုလို့ရှိရင်ဒီ Facebook ပေါ်မှာနိုင်ငံရေးနဲ့ပတ်သက်တဲ့အပို့စ်တွေပါဘာတွေတင်မိသေးလဲကွန်မန့်တွေများဘာတွေရေးမိသေးလဲဆိုပြီးတော့စိုးရိမ်နေရတာတွေရှိပါတယ်ဆိုတော့ဒီဖုံးသုံးဆွဲသူတွေကို NUG အနေနဲ့ဘာတွေများအကူအညီပေးနိုင်လဲခင်ဗျာကျွန်တော်တို့ပန်ဒမစ်ကြောင့်ဖြစ်နေတဲ့ကာလမှာတစ်ခါထပ်ပြီးတော့အာဏာသိမ်းတယ်အာဏာသိမ်းလို့စီးပွားရေးတွေကျဆင်းလာတယ်တိုင်းပြည်ကချွတ်ချုံကျလာတယ်ဒီအပေါ်မှာမှတ်ထပ်ပြီးတော့လူမှုရဲ့လွတ်လပ်ခွင့်ကိုထပ်ပြီးတော့ထိပါလာတယ်ဆိုတော့လူတို့ကပို့ပို့ပြီးတော့ဒီပေါ်မှာဒေါသတွေလက်ထွက်เนาะပြီးလို့ရှိရင်စိတ်ပိုင်းဆိုင်ရာတွေလက်ထိခိုက်ဆိုတော့ဒါတွေကိုကျွန်တော်တို့ကမဖြစ်အောင်လုပ်ဖို့အတွက်ကိုကျွန်တော်တို့လူခွင့်ရရှုထောင့်ကနေရောတော်လကောင်เนาะပြီးလို့ရှိရင်
နောက်တစ်ခါအာဒီနိုင်ငံတကာရဲ့စံချိန်စံညွှန်းတဲ့တော့လောက်အောင်ကျွန်တော်တို့ကဒါတွေကိုဆက်ပြီးတော့ကန့်ကွက်သွားဖို့တော့ရှိနေတယ်ကန့်ကွက်လဲကန့်ကွက်နေတယ်ဒါပေမဲ့လူလူအနေနဲ့ကလည်းဒီပေါ်မှာပါနတ်ပြီးသားဗျလူလူကအင်မတန်မှပါနတ်တယ်ဘာဖြစ်လို့လဲလို့မေးလို့ရှိရင်ကျွန်တော်တို့2000ခွန်ရွှေဝါရောင်တုန်းကတည်းကနော်အာနာရှင်ကဒီလိုမျိုးအင်တာနက်တွေကိုဖြတ်တောက်တယ်ငါ Google Mail ကိုတုံးလို့မရဘူးဆိုပြီးတော့ဖြတ်တောက်တယ်အဲ့လိုအချိန်ကတည်းကအကျွန်တော်တို့လူလူကနေပြီးတော့ဘယ်လိုနီးလန်းနဲ့ဒါကိုတုံးလို့ရှိရင်တော့သူတို့ decision ဖြစ်မလဲဆိုတာတွေကိုသူတို့အနေနဲ့ရှာဖွေတွေးရှိပြီးဒါဖြစ်တယ်။အဲအခုလည်းဒီတိုင်းပဲသူတို့လူလူကဘယ်လိုနီးလန်းနဲ့ဆိုလို့ရှိရင်သူတို့အနေနဲ့ safe ဖြစ်မလဲ။ဒါလူလူသိထားတဲ့နီးလန်းတွေကိုဒီစစ်ကောင်စီရဲ့လက်ပါစီတွေစစ်ကောင်စီကိုယ်တိုင်တော်လောကစစ်ကောင်စီရဲ့လက်ပါစီတွေတော်လောကလမ်းမမှာလူလူကိုစစ်နေတဲ့လူတွေတော်လောကကျွန်တော်အနေနဲ့မသိစေချင်ဘူး။အဲဒီခါကျတော့ကျွန်တော်တို့အနေနဲ့လည်းလက်သိထိုးကျွန်တော်တို့ပြောပြနေတာရှိတယ်။အဲဒီလိုပဲလူလူကလည်းသူနီးတုခံနဲ့ရှာဖွေတွေ့ရှိပြီးတော့တုံးဆွဲနေလို့ရနေတဲ့အနေအထားတွေရှိနေတယ်။ဒါပေမဲ့နောက်တစ်ခုကကျတော့ကျွန်တော်တို့လူထုကတန်း30လောက်ကဒီဆိုရှယ်မီဒီယာတွေကိုတုံးနေတော့ဗျာ။သူတို့ရဲ့လက်တစုပ်စာလူကလိုက်ပြီးတော့ဆက်နေတယ်ဆိုတာကစစ်နိုင်ရင်ခဏပေါ့။ကျွန်တော်တို့ဒီမီဒီယာတွေကိုဘယ်လို့မှပိတ်ပြောတော့မရပါဘူး။ဆိုတော့ဒါတွေကလူထုကသူနီးသူဟန်နဲ့အကုန်လုံးကကြော်လွှားပြီးတော့တွားနေကြတာဖြစ်တယ်။ကျွန်တော်လူထုကိုပြောချင်တာကတော့ဒါဟာခိုက်တန့်ဖြစ်တယ်။ခဏလေးတော့တီးခံပြီးပါ။ကျွန်တော်တို့အနေနဲ့လည်းစူးစမ်းနေတယ်ဆိုတော့တဖြည်းဖြည်းနဲ့တော့ဒီဟာကဖြည့်ရှင်းသွားလဲသွားလို့ရတဲ့အချိန်နေထားကိုရောက်လာပါလိမ့်မယ်လို့ပဲကျွန်တော်ကတော့လူလူကိုဒီလောက်ပဲအားပေးစကားပြောနိုင်ပါသေးတယ်လောလောဆယ်မှာဟုတ်ကဲ့နောက်ထပ်သိချင်တာကတော့ဒီပြည်သူတွေသတင်းသိပိုင်ခွင့်အတွက်ပေါ့နော် NUG ကဘာတွေများလုပ်ပေးနေတယ်လဲခင်ဗျာဘာတွေများလုပ်ပေးနိုင်မလဲခင်ဗျာအဲဆိုရှယ်မီဒီယာတွေကိုသတင်းမောင်းချတယ်မီဒီယာတွေကိုလည်းသတင်းမောင်းချတယ်ဆိုတော့အခုသတင်းတောက်တွေကိုလည်းသူဖမ်းပါပဲเนาะဒီသတင်းအမှန်ကိုရေးနေတဲ့သတင်းတောက်တွေကိုသူတို့ကဖမ်းမယ်ထောင်ချမယ်အဲတချို့လည်းပြန်လွတ်လာပြီးတော့ဆက်လုပ်နေတာတွေရှိတယ်ဆိုတော့ဒီလိုမျိုးတွေရှိနေတဲ့အချိန်မှာအခုကဒီလိုမျိုးဟိုတော်လိုင်းကြီးဖြစ်လာတိုင်းမှာအာသတင်းတောက်တွေပူပူပြီးတော့ထွက်လာတယ်လို့ကျွန်တော်ကတော့ယုံကြည်တယ်ဗျဘာဖြစ်လို့လဲဆိုတော့ဟိုတကယ်ကို formal training မရခဲ့ပေမဲ့အဲလူမှုကိုယ်တိုင်ကအဲတရင်ကိုကျွန်တော်တို့စီကိုလာပေးနေတာရှိတယ်အထို့အတူပဲကျွန်တော်တို့ ਨੇ မဟာမိတ်လုတ်ပြီးတော့เนาะပြန်ပြီးတော့ဆက်သွယ်ပြီးတော့တရင်တွေကိုပြန်လဲထုတ်လွှင့်နေနိုင်တဲ့မီဒီယာတွေလည်းရှိနေတယ်ကိုယ်တိုင်လည်းကျွန်တော်တို့ Radio NUG ဆိုပြီးတော့ကျွန်တော်တို့ရေဒီယိုထုတ်လွှင့်နေတဲ့ကဏ္ဍတွေရှိတယ်အဲဒါပြင်ကျွန်တော်တို့ PVTV ဆိုလို့ရှိရင်လည်းဒါ Radio NUG မပေါ်ခင်ကတည်းက PVTV ဆိုပြီးတော့လုပ်နေတာရှိတယ်ဒါက NUG ဆိုရရဲ့ရေလုပ်နေတဲ့လုပ်ငန်းတွေပေါ့နော်မီဒီယာလုပ်ငန်းတွေရှိတယ်ဆိုတော့အဲ့ဒီမီဒီယာလုပ်ငန်းတွေမှာကျွန်တော်တို့ကမဟာမိတ်တွေနဲ့ပူးပေါင်းပြီးတော့เนาะအကုန်လုံးတက်ညီလက်ညီနဲ့တက်တက်ကြွကြွနဲ့เนาะလက်တွဲပြီးတော့ဆောင်ရွက်နေတဲ့အတွက်ကြောင့်မလို့အခုချိန်ထိတော့မီဒီယာကပြည်တွင်းမှာတော့ဟိုသတင်းတောက်အားနည်းသွားတယ်လို့ပြောပြင်မယ်ကျွန်တော်တို့လူထုကိုယ်တိုင်ကကျွန်တော်တို့ရဲ့သတင်းတောက်တွေပြန်ဖြစ်နေတယ်အဲပြီးလို့ရှိရင်ကျွန်တော်တို့မီဒီယာတွေကလည်းကျွန်တော်တို့ဆက်လက်ပြီးတော့ထုတ်လွှင့်နေတဲ့နေရာမျိုးတွေရှိတယ်ကျွန်တော်တို့ရဲ့ short wave ကခုနကပြောတဲ့ radio အနေနဲ့ထုတ်လွှင့်နေတယ်လို့အဲ YouTube မှာတော့ကောင်းပြီးလို့ရှိရင်နော် Facebook တော့လောကကျွန်တော်တို့အဲ့ဒီမီဒီယာတွေနဲ့လဲ social media တွေကိုတုံးပြီးတော့လဲအဲမီကျွန်တော်တို့ရဲ့သတင်းတွေကိုထုတ်လွှင့်နေတာရှိတယ်ဆိုတော့လူလူအနေနဲ့ကတော့တစ်ခုမဟုတ်တစ်ခုနဲ့တော့သူတို့အနေနဲ့သတင်းရပိုင်ခွင့်ကိုကျွန်တော်တို့ NUG ဒီဘက်ကနေတော့လောကအခြားသောလွတ်လပ်သောမီဒီယာတွေဘက်ကနေတော့လောကသတင်းတွေရရှိနေနိုင်တဲ့အနေအထားတော့ကျွန်တော်တို့တွေ့နေရတယ်အဲထို့အတူပဲဘယ်ကမှအင်တာနက်မရတော့ဘူးဆိုလို့ရှိရင်တော့မှပဲကျွန်တော်တို့ short wave ကနေပြီးတော့ခုနကကပြောတဲ့ radio NUG ကိုကျွန်တော်တို့ဟိုခေတ်ကလိုမျိုး radio လေးနဲ့ဖမ်းယူပြီးတော့နားထောင်နိုင်တဲ့အနေအထားလေးလည်းရှိနေတယ်။ဟုတ်ကဲ့ဒီစစ်ကောင်စီရဲ့ဝါဒပြန်သတင်းစာတွေထဲမှာတွေ့နေရတာကတော့ဒီ NUG ဒါမှမဟုတ် CRPH ကအကြမ်းဖက်ဖွဲ့စည်းဖြစ်တဲ့ဒီလူတွေကိုအားပေးရင်ထောက်ခံရင်ပြစ်မှုမြောက်တယ်ဆိုပြီးတော့မှဒီ Facebook post တွေကိုအခြေခံပြီးတော့ပေါ့နော်ဖမ်းနေတာတွေရှိပါတယ်။အဲ့တော့ဒါနဲ့ပတ်သက်ပြီးတော့ဘာများပြောနိုင်မလဲ။မြန်မာပြည်ထဲမှာရှိနေတဲ့လူလူအကုန်လုံးကတော့ထောင်ကျနေတာနဲ့တိတ်တော့မထူးတော့ဆိုတော့သူတို့ဒါလည်းပြန်ပြီးတော့ဘေးရောက်ပြီးတော့เนาะဒီလူလူကတော့ဒီတုံးဆွဲတဲ့လူလူအင်တာနက်တုံးဆွဲတဲ့လူဆိုရှယ်မီဒီယာတုံးဆွဲတဲ့လူ Facebook တုံးဆွဲတဲ့လူတွေကတော့ပြန်ပြီးတော့လွတ်မြောက်လာမယ့်အနေအထားမျိုးကိုတွေ့နေရပါတယ်အဲ့တော့လူလူရဲ့အင်အားဒါလည်းရေးကြည့်တယ်ဒီလိုမျိုးသူတို့ကတော့ဒါချင်းချောက်ပြီးတော့ဖမ်းနေဦးမှာပဲပြီးလို့ရှိရင်ထောင်ချမယ်သူတို့ဘယ်နှယောက်ဖမ်းနိုင်မလဲအဲ့တော့လူလူခုနကတော့ကျွန်တော်ပြောတဲ့တန်း30စလုံးကိုသူတို့ကဖမ်းပါလားဆိုတော့ဒီလိုမျိုးကျွန်တော်တို့ကပြန်ပြီးတော့တွေးလို့ရှင်ရနိုင်မှာတဲ့အဲ့တော့လူတွေရဲ့စီလုံးညီညွတ်မှုเนาะတွန်းလှန်နိုင်မှုကိုကျွန်တော်ကယုံတယ်အဲကျွန်တော်အနေနဲ့ပြောချင်တာကတော့တစ်ချိန်လုံးကသူတို့လေဘော်ကလေလှိုင်းဘော်ကနေပြီးတော့လုံနေတဲ့အစိုးရဆိုပြီးတော့သူတို့ပြောခဲ့တဲ့အဲစစ်ကောင်စီရဲ့အဲ
ပါဇက်ပေါက်တွေဒါပိတ်သွားနိုင်တဲ့အနေအထားပေါ့။ဘာဖြစ်လို့လဲဆိုတော့ကျွန်တော်ကဒီခေတ်မှာနှိပညာခေတ်ဗျာ။အဲဆိုရှယ်မီဒီယာတွေကိုတို့အခုလိုက်ပြီးတော့တို့ပြောခဲ့တဲ့လေဘော်ကဆိုတဲ့ဟာကအခုဆိုရှယ်မီဒီယာတွေကိုတော့တို့ပြန်ပြီးတော့ကြောက်နေရပြီ။ဘာဖြစ်လို့လဲဆိုတော့လူလူရဲ့အင်အားကိုတို့တွေ့ရပြီလေ။နော် silent strike တွေလုပ်ခဲ့တယ်။ Facebook ကပေါ်ကနေပြီးတော့ကျွန်တော်တို့အဲစီလုံးညှိနှိုင်းမှုတွေကိုပြခဲ့တယ်။အခုပဲကျွန်တော်တို့က profile chain hate ဆိုရင် chain ရဲတယ်လူလူကအကုန်လုံးကနော်ဘယ်နေ့မှတော့ silent strike လုပ်မဟိတ်ဆိုလို့ရှိရင်အကုန်လုံးက Facebook ကနေပြီးတော့ share ကြတာနေရမဟုတ်ဘူးနော်သူတို့က social media ကိုအင်မတန်မှကြောက်ဆိုတော့ကြောက်လာတဲ့အတွက်ကြောင့်မလို့သူတို့ကဒါကိုသူတို့ကြောက်တဲ့ကိစ္စတခုကိုသူတို့ကအခြားနီလန်းရှာစရာမရှိဘူးသူတို့ကလူလူကိုဖမ်းမယ်စီးမယ်အဲဒီလိုမျိုးလှုပ်ပြလိုက်လို့လူလူကိုပြန်ကြောက်အောင်လို့လှုပ်ပြတယ်လှုပ်ပြပြီးသွားလို့ရှိရင်သူတို့ကဒီနီလန်းနဲ့သူတို့ကဒါကိုဖြေရှင်းမယ်ဆိုတော့လူမိုက်တို့စီအကြံစီတိုင်းမှာကတို့ကပါလဲဆိုတော့လူတို့ကိုနှိပ်စက်မယ်ဖမ်းမယ်စီမယ်ဒါပဲတို့ကလုပ်တတ်တာဗျဒါပေမဲ့ခုနကကျွန်တော်တို့ပြောခဲ့ကြတဲ့တန်း30သောလူတို့ကအင်တာနက်ကိုတုံးတယ်နော်ရွယ်ရောက်ပြီးသားလူတိုင်းဒီပါအင်တာနက်တုံးတယ် Facebook တုံးတယ် Social Media တုံးတယ်ဆိုတော့ကျွန်တော်တို့ဒီလိုကိစ္စမျိုးကခဏတာပဲဖြစ်နိုင်နိုင်မယ်လို့ကျွန်တော်ကတော့ထင်တယ်လူတိုင်းက Facebook တုံးနေတာစစ်တပ်ထဲမှာလည်းတုံးတယ်ရဲတွေလည်းအကုန်လုံးတုံးတယ်တို့ရဲ့မိသားစုတွေအကုန်လုံးကလည်း Facebook တုံးတယ်ဒါဆိုလို့ရှိရင်တို့မိသားစုတွေကိုတို့ဖမ်းတာမလားတို့ရဲ့စစ်တပ်ထဲကလူတွေကိုတို့ဖမ်းနိုင်မလားเนาะလူလူကိုရောတို့ဘယ်လောက်ကြားတဲ့အထိတို့ဆက်ပြီးတော့ဖမ်းနိုင်ပါလဲလူလူတန်း30သလုံးကိုဖမ်းနိုင်ပါလားမဟုတ်မဖြစ်နိုင်ဘူးဒါဘလို့မှမဖြစ်နိုင်အဲ့တော့ဒါဒီခဏတာတို့ဖြည့်ရှင်းတဲ့နည်းလမ်းပဲဖြစ်လိမ့်မယ်ဟုတ်ကဲ့ဒီလူလူအနေနဲ့ကတော့လမ်းပေါ်ထွက်ပြီးတော့မှဆန္ဒပြတာတွေအပါအဝင်ပေါ့เนาะနည်းပညာနဲ့ပတ်သက်ပြီးတော့လည်းဒီတော်လိုင်းရေးမှာဆန့်ကျင်ပြီးတော့ဆန္ဒပြတာတွေရှိပါတယ်ဘရဒီလိုဆန္ဒပြတဲ့လူလူကိုဆက်သွယ်ရေးနဲ့တရင်ချက်လက်နေပညာဝန်ကြီးဌာနအနေနဲ့ပေါ့နော်အကူအညီပေးတာမျိုးခူးခြားချက်တစ်ခုလောက်ပြောပြလို့ရနိုင်မှာကျွန်တော်တို့လည်းအစိုးရဖြစ်တဲ့အလျောက်နော်ပြီးတော့ကျွန်တော်တို့ရဲ့ဝန်ကြီးဌာနမှာလည်းတာဝန်ရှိတဲ့အလျောက်ကျွန်တော်တို့လုံနိုင်တဲ့ကိစ္စဖြစ်နိုင်တဲ့ကိစ္စတွေနော်ကျွန်တော်တို့လုပ်ပေးနေတာတွေရှိပါတယ်ဒါပေမဲ့ဘယ်ဟာလဲဆိုတာပြောဖို့တော့ကျွန်တော်အခုချိန်မှာမပြောနိုင်ပါဘူးအဲ့ဒီအတွက်ကိုလည်းကျွန်တော်တောင်းပန်ပါတယ်ဘရီယာတော်လိုင်းကအခုချိန်ဆိုရင်အခုဆိုလို့ရှိရင်အချိန်တော်တော်လေးရလာတဲ့အနေအထားတွေရောက်လာပြီစစ်ကောင်စီကလည်းကျွန်တော်တို့ကိုကြောက်ပြီးတော့เนาะတတော်ကိုသူ့အနေနဲ့ခြေမကင်မိလက်မကင်မိဖြစ်ပြီးတော့အင်အားကိုလည်းအလွန်ကျွံတုံးပြီးတော့တောင်မှပဲကျွန်တော်တို့ရဲ့အဲထိုးစစ်ကိုပြန်ပြီးတော့ဟိုတွန့်နေတဲ့အနေအထားမျိုးတွေကျွန်တော်တို့တွေ့နေရပြီပေါ့เนาะဟိုတို့တိုက်ကြတယ်ဟဲ့ဆိုတဲ့အခါမှာတော့ကျွန်တော်တို့ကနီလန်ပေါင်းစုံနဲ့နိုင်ငံရေးစီးပွားရေးစစ်ရေးနီလန်ပေါင်းစုံနဲ့ကျွန်တော်တို့ကတော့ဒီအာဏာရှင်ဖြုတ်ချဖို့စစ်ကောင်စီဖြုတ်ချဖို့เนาะဆိုတော့ကျွန်တော်တို့ကကြိုးစားနေကြတယ်အဲ့ဒီအချိန်မှာလူလူကလည်းနီလန်ပေါင်းစုံနဲ့เนาะမိဂုံရန်ကုန်ပါဝင်နေကြတာကိုကျွန်တော်တို့တွေ့နေရတယ်အဲ့ဒီအတွက်ကိုလည်းကျွန်တော်တို့ဝန်တာအားရဖြစ်မိတယ်နောက်တစ်ခါကျွန်တော်တို့ကိုအကြံပေးစရာတွေရှိတယ်ဝေဖန်ကြရရှိရဆိုလို့ရှိရင်လည်းကျွန်တော်တို့ဘက်ကနေပြီးတော့ကြိုးဆိုပါရစေ။အဲကျွန်တော်တို့စီကိုအကြံပေးတာတို့ဝေဖန်တာတို့ဆိုလို့ရှိရင်လည်းအဲကျွန်တော်တို့ကိုအီးမေးလ်ပို့ပြီးတော့ပြောလို့ရပါတယ်လို့ကျွန်တော်အနေနဲ့လူလူကိုပြောချင်ပါတယ်ဗျ။ဟုတ်ကဲ့ဦးထင်လဲအောင်ခင်ဗျာကျေးဇူးအများကြီးတင်ပါတယ်ခင်ဗျာ။